อ๋อกูอีบอกเลยสิเหรอกูอีบอกอสิเตจินาเนี่ยมะลินโหลอย่างงั้นตอบไปได้ดาแม้มะลินโหลดิมาเฉิงนี้แหละอเนงไงหว่าใต้ขึ้นเนี่ยป่ะเนาะโหดาแม้กูอีบอกวันตาตองตะคูเล้วนเปล่าล่ะวะอกูดีมามะลินโหลอกูดาแม้ยาวน่ะไม่ป่าวเนาะดีมาอนุคันลงยาล่ะตะท้องเนี่ยโกยอ่ะยาบาเด้ ตอนนี้ทางโกยอ่ะวะทางโกยอ่ะสุดแล้วโหร้องได้มั้ยพี่ป๋าเตียร์เล่าเนี่ยไม่รู้จริงๆเฮ้ยไอ้เตียร์ได้ย้ายเว้ยเนาะเตียร์ได้ เนาะเนี่ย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 เน
ကိုပေါ့ရဲ့ down နေလာရလမ်းထရိတာလေးကိုမလို့ပြလိုက်တော့မယ်နော်ကိုကြီးကိုဗာမြန်လာဆုံးဟုတ်တို့ကြောင့်ရရှိနေတယ်နည်းနည်းတို့ကြောင့်ရရှိနေတယ်ဟုတ်ပါရဲ့စီရက်ရအောင်ဟုတ်အမကျွန်တော်ယူနာလာ AK ရှိရောဒီ documentary ရောပေါ့မကြခင်မှာကြည့်ရမယ် documentary ကျွန်တော်ရဲ့ဖြတ်တန်းမှုတော်လိုင်းရဲ့ဖြတ်တန်းမှုစိတ်တည်တောက်နော်အဲ့ဒါကျွန်တော်ရဲ့ second project ပါအဲ့ဒါအဲလေမကြခင်ဒေတာရှိကိုရောက်လာပါမယ်အဲ့တော့ကျွန်တော်ပြောချင်တာဒီဇက်ကခုနကြည့်ခဲ့တဲ့ဇက်ကတကားလုံးကိုကျွန်တော် iPhone 11 Pro Max နဲ့ပဲရိုက်ပါတယ်ကျွန်တော်မှာ equipment တွေတခြား camera တွေပြင်မှုတွေအများကြီးကျွန်တော်မှာရှိပါဘူးကျွန်တော်ခုလည်းမရှိပါဘူးဆိုတော့iPhone 11 Pro Max နဲ့ရိုက်တယ်နောက်ပြီးကျွန်တော် iPhone မှာပဲကျွန်တော် editing လုပ်ပါတယ် phone နဲ့ပဲကျွန်တော်အမ်ဖန်နဲ့ဒီတကားလုံးရဲ့ရာခိုင်နှုန်းပြောရအောင်85ရာခိုင်နှုန်းတော့ဒီကျွန်တော် iPhone နဲ့ပဲကျွန်တော်လုပ်ပါတယ်ကျန်တဲ့mastering လို့ silent tone တာလို့ ਨੇ တခြား color correction တွေရောတော့တခြားဤပညာကျွမ်းကျင်တဲ့သူတွေကနိုင်ငံအမှန်နဲ့ကျွန်တော်ကူညီပေးကြတာပါအဲအဲ့လားလေးကျွန်တော်လက်ဆောင်ပါတာပါခင်ဗျဟုတ်ဒီမှာရှိတဲ့ဒီမှာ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 အဲ့တော့လည်းတော့ကြာပြောမယ်ဆိုလို့ရှိရင်မလေးလို့အလူကောက်တာကိုပေါင်3000ရပါတယ်ဆုံးပါလေနောက်ဆက်ဒီတော့တူတဲ့တောင်လူမဲဒီဖက်ပေါ်လာပါပြီကျော်ရဲ့မနေ့တော့အချိန်တိုင်းဟောဖြစ်တဲ့အတွက်ကြောင့်မလို့မနေ့တော့ထရေလာကြားလိုက်တော့မယ်နော်ရောင်နီလာလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးကိုပေါ့ဟာဒါရေဘယ်ဘာကြောင့်တော့ကောက်ဝဲမလာမယ်လို့